မြန်မာပြည်ရဲ့အထူးခြားဆုံးပျော်ပြင်းမှုရတ္တအများဆုံးနာမည်ကြီးဆယ်လီတွေအများဆုံးပါဝင်တဲ့ The Max Singer မြန်မာမျက်နှာပေါင်းနောက်ွယ်ကအဆိုရှင်ဘသူဖြစ်မလဲဆိုတာကိုသူတို့ရဲ့ဒီဆိုဟန်နဲ့လှောက်ရှားမှုတွေကိုကြည်ပြီးခံမှန်းရမှာပါမျက်နှာပေါင်းရှင်ကကိုတည်ထားတဲ့အမှုပညာရှင်တွေထဲကအဆိုတော်လားတယောက်ဆောင်လားတခြားနယ်ပယ်ကအောင်မြင်ကြော်ကြားတဲ့သူဖြစ်မလားထူးခြားစမ်းသစ်ပြီးအယောင်သွေးစုံတဲ့မျက်နှာဖုံးကိုစီနဲ့ဇယ်လီ၁၈ဦးရဲ့အတန်နဲ့ဟန်ပန်တွေကအားလုံးကိုအံ့အားသင့်စေမှာအမှန်ပါဆွဲမက်ဖွဲအတန်နဲ့မျက်နှာဖုံးဆိုရှင်ကကိုမျော်လင့်မထားတဲ့သူလေဖြစ်နိုင်တယ်နော်ဒါဆိုရင်မျက်နှာဖုံးနောက်ွယ်ကဇယ်လီဘသူဖြစ်မလဲဆိုတဲ့ဗဟေတိကိုဒမက်စင်ကမြန်မာနဲ့အတူအဖြေညှိကြရအောင်ချလိုက်ပါတော့ချလိုက်ပါတော့ဘယ်သူလဲဘယ်သူလဲဘယ်သူလဲ CDP ချလိုရှာပါပြီ